မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine အစီအစဉ်ကကြိုဆိုပါတယ် VOA TV Magazine အစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲထိတစ်ချိန်တရက်ကို2ချိန်ထုတ်လွှင့်ပေးနေပါတယ်တနင်္ဂနွေနေ့မနေ့တိုင်းမှာလည်းအပတ်စဉ်အစီအစဉ်သစ်တွေကိုတင်ဆက်ပေးသွားမှာပါခင်ဗျာဟုတ်ကဲ့အခု2020ခုနှစ်ဩဂုတ်လပထမပတ်အစီအစဉ်မှာပါမယ်ထူးခြားတဲ့သတင်းတွေကိုပြောပြပေးပါအောင်ကိုရောနီဟုတ်ကဲ့အိန္ဒိယနိုင်ငံအနေနဲ့မိမိရဲ့ဩဇာအရှိန်အဝါကိုတုံ့ပြန်မြန်မာဒီမိုကရေစီရေးအတွက်မြန်မာစစ်ခေါင်းဆောင်တွေကိုဖြောင်းဖြားပြောဆိုဖို့အမေရိကန်ပြည်ထောင်စုကတိုက်တွန်းလိုက်ပါတယ် convince Burma and its leaders to improve မြန်မာစစ်အစိုးရခေါင်းဆောင်အိန္ဒိယနိုင်ငံကိုရောက်ရှိနေချိန်မှာမြန်မာနိုင်ငံရဲ့အခြေအနေကိုလူသိရှင်ကြားဝေဖန်ဖို့ပြက်ကွက်တဲ့အိန္ဒိယဟာဒီမိုကရေစီတံမိုးတွေကိုပြစ်ပယ်လိုက်ပြီလားဒီအကြောင်းဆွေးနွေးချက်ကိုလည်းရှုမြင်နားဆင်ကြဖို့ရှိပါတယ်ခင်ဗျာခုပထမဆုံးတော့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်ကြရအောင်ပါရှင်အိန္ဒိယနိုင်ငံအနေနဲ့သူ့ရဲ့အရှိန်အဝါကိုတုံ့ပြီးတော့မြန်မာနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေရှိလာဖို့မြန်မာစစ်ကောင်းဆောင်တွေကိုနားချတိုက်တွန်းတင်တယ်လို့အမေရိကန်ပြည်ထောင်စုကပြောဆိုလိုက်ပါတယ်ပြီးခဲ့တဲ့အပတ်ကမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးတန်းရွှေအိန္ဒိယမှာရောက်ရှိနေချိန်မှာပဲအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူ PJ Crowley ကအိန္ဒိယခေါင်းဆောင်တွေကိုအဲ့ဒါလိုတိုက်တွန်းခဲ့တာပါ Well we recognize that India and Burma as neighbors they have a relationship အိန္ဒိယနိုင်ငံအနေနဲ့သူ့ရဲ့အိန္ဒိချင်းဆက်ဆံရေးအရှိန်အဝါနဲ့မြန်မာနိုင်ငံထဲမှာယင်းနှိမ့်နှံထားမှုဩဇာတွေကိုတုံးပြီးတော့မြန်မာနိုင်ငံမှာလူအခွင့်အရေးနဲ့ဒီမိုကရေစီတိုးတက်ရေးအတွက်မြန်မာစစ်ခေါင်းဆောင်တွေကိုနားချပြောဆိုသင့်တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူ PJ Crowley ကပြောသွားခဲ့တာပါမြန်မာအိန္ဒိချင်းလည်းဖြစ်ဒီမိုကရေစီနိုင်ငံကြီးလည်းဖြစ်တဲ့အိန္ဒိယနိုင်ငံအနေနဲ့မြန်မာဒီမိုကရေစီရေးအတွက်ပိုးပြီးတော့တာဝန်ယူပြောဆိုသင့်တယ်လို့အနောက်နိုင်ငံအများစုကအခုနောက်ပိုင်းမှာပြောဆိုလာခဲ့ကြပါတယ်ဒါအပြင် G20 နိုင်ငံများအဆင့်မှာအိန္ဒိယအနေနဲ့ကမ္ဘာအရေးကိုပိုးပြီးတော့တာဝန်ယူမှုရှိတဲ့နိုင်ငံဩဇာသုံးနိုင်တဲ့နိုင်ငံဖြစ်ဖို့အနောက်နိုင်ငံတွေကလိုလားနေကြပါတယ်ခင်ဗျာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးတန်းရွှေရဲ့အိန္ဒိယနိုင်ငံ9ရက်ကြာခီးစဉ်အတွင်းမှာနှစ်နိုင်ငံစီးပွားရေးနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုအလေးပေးဆွေးနွေးခဲ့ကြပါတယ်။အိန္ဒိယအစိုးရပိုင်းသွင်းကုန်ထုတ်ကုန်ဘဏ်အနေနဲ့အရင်ကလည်းမြစ်ရထားလမ်းဖောက်လို့ရေးကျိုးမယ်ဆက်သွယ်ရေးလျှက်စစ်သွယ်တန်းရေးစတဲ့လုပ်ငန်းတချို့အတွက်ဒေါ်လာတန်း250မြန်မာစစ်အစိုးရကချေခဲ့ပါတယ်။ခီးစဉ်အတွင်းမှာမြန်မာနိုင်ငံဘက်ကစီးပွားရေးလုပ်ငန်းရှင်တော်တော်များများလည်းပါဝင်ခဲ့ပါတယ်။အိန္ဒိယဘက်ကစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့မြန်မာနိုင်ငံမှာယင်းနှီးမြှုပ်နှံကြဖို့ကိုလည်းမြန်မာတာဝန်ရှိသူတွေဘက်ကဖိတ်ခေါ်ခဲ့ပါတယ်။ We are inviting and on the especially India is you know အိန္ဒိယမြန်မာမိတ်ဆွေဆက်ဆံရေးကအင်မတန်ကောင်းမွန်နေတာမို့အိန္ဒိယဘက်ကယင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံမှာလာရောက်ယင်းနှီးမြှုပ်နှံလုပ်ကိုင်ကြဖို့ဖိတ်ခေါ်ပါတယ်လို့မြန်မာနိုင်ငံအမျိုးသားစီမံကိန်းနဲ့စီးပွားဖွံ့ဖြိုးရေးဝန်ကြီးဦးစိုးသားကပြောသွားတာပါမြန်မာအိန္ဒိယကုန်သွယ်မှုတန်ဖိုးဟာအခု2009-2010မှာအမေရိကန်ဒေါ်လာ1ဘီလီယံကျော်အထိတိုးမြင့်လာတယ်လို့မြန်မာတာဝန်ရှိသူတွေကပြောပါရယ်။နှစ်နိုင်ငံစီးပွားရေးနဲ့ကုန်သွယ်ရေးဆိုင်ရာသဘောတူညီချက်တွေအပြင်နေဆက်ဒေတာလုံခြုံရေးနဲ့ယာစဝေးမှုထိန်းချုပ်ရေးဆိုင်ရာသဘောတူညီချက်ကိုလည်းနှစ်ဖက်တာဝန်ရှိသူတွေလက်မှတ်ထိုးခဲ့ကြပါရယ်။မြန်မာနိုင်ငံအမျိုးသားပြန်လည်တည်မြဲရေးနဲ့ဒီမိုကရေစီအရေးပြုပြင်ပြောင်းလဲမှုတွေရှိဖို့အားလုံးပါဝင်နိုင်ပြီးကျေပြန့်တဲ့အခြေခံတွေချမှတ်လှုပ်ဆောင်ဖို့အရေးကြီးတဲ့အကြောင်းစစ်အစိုးရအကြီးအကဲဗိုလ်ချုပ်မူကြီးတန်းရွှေနဲ့တွေ့ဆုံတဲ့အခါမှာအိန္ဒိယဝန်ကြီးချုပ်မန်မိုဟန်စင်းကတိုက်တွန်းပြောကြားခဲ့တဲ့အကြောင်းကိုတော့နှစ်နိုင်ငံပူးတွဲထုတ်ပြန်တဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်ရှင်။ဗြိတိသျှဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ရဲ့အိန္ဒိယနိုင်ငံခရီးစဉ်အတွင်းမှာအိန္ဒိယနဲ့ဗြိတိန်ကာကွယ်ရေးဆိုင်ရာသဘောတူညီချက်နဲ့နျူကလ িয়ার ဆိုင်ရာသဘောတူညီချက်တွေကိုနှစ်နိုင်ငံခေါင်းဆောင်တွေလက်မှတ်ရေးထိုးခဲ့ကြပါတယ်။ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ဟာဗြိတိန်နိုင်ငံရဲ့ကုန်သွယ်ရေးကိုယ်စားလှယ်အဖွဲ့ကိုဦးဆောင်ပြီးတော့ဇူလိုင်လ28ရက်နေ့မှာအိန္ဒိယနိုင်ငံကိုရောက်ရှိခဲ့တာပါအခုခရီးစဉ်ဟာနှစ်နိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်ဖြစ်ပြီးတော့ဗြိတိန်နိုင်ငံအတွင်းအလုတ်အကင်နေရာသစ်တွေပေါ်ပေါက်လာစေရေးအတွက်လည်းရည်ရွယ်တယ်လို့ဝန်ကြီးချုပ်ကင်မရွန်ကပြောကြားသွားခဲ့ပါတယ်လူငယ်ရေးကိစ္စတွေဆွေးနွေးကြတဲ့အထက်မှာပါကစ္စတန်အာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံကလူငယ်ရေးအရေးကိစ္စတွေပါဝင်ပါတယ်အိန္ဒိယရဲ့အိန္ဒိချင်းပါကစ္စတန်နိုင်ငံအတွင်းကလူငယ်ရေးဆိုင်ရာချင်းချောက်မှုတွေအပေါ်မှာစိုးရိမ်မှုရှိတယ်လို့ဝန်ကြီးချုပ်ကင်မရွန်ကပြောကြားခဲ့ပါတယ်အကြမ်းဖက်အုပ်စုတွေဟာပါကစ္စတန်နိုင်ငံထဲမှာအခြေစိုက်လှုပ်ရှားနေတယ်ဆိုတာပါကစ္စတန်အစိုးရကိုယ်တိုင်သိရှိထားပြီးဖြစ်တယ်လို့ဗြိတိသျှဝန်ကြီးချုပ်ကပြောပါတယ်။ဒါကြောင့်ပါကစ္စတန်အနေနဲ့ဒီချင်းချောက်မှုတွေကိုကင်တွယ်ဖြေရှင်းဖို့လိုမယ်လို့
မစ္စတာကင်မရွန်ကပြောဆိုသွားခဲ့ပါတယ်ခင်ဗျာမြောက်ကိုရီးယားနိုင်ငံသားရဲ့ဝင်ကြီးပတ်ဂွေချွန်ဟာ၄ရက်ကြာခီးစဉ်နဲ့မြန်မာနိုင်ငံကိုဇူလိုင်လ29ရက်နေ့ကရောက်ရှိခဲ့ပါတယ်။အခုခီးစဉ်ဟာမြန်မာမြောက်ကိုရီးယားတန်တမန်ဆက်ဆံမှုတွေပြန်ဆပြီးတဲ့နောက်မြောက်ကိုရီးယားနိုင်ငံသားရဲ့ဝင်ကြီးရဲ့ပထမဆုံးတရားဝင်ခီးစဉ်လည်းဖြစ်ပါတယ်။မြန်မာနိုင်ငံဟာမြောက်ကိုရီးယားစီကနျူကလ িয়ার နဲ့ဒုံးလက်နဲ့ဆိုင်ရာနည်းပညာအကူအညီတွေရယူတယ်လို့နိုင်ငံတကာကတန်တရားဖြစ်နေပါတယ်။ဒါဟာမြောက်ကိုရီးယားနျူကလ িয়ার နဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်ကိုချိုးဖောက်တာဖြစ်တယ်လို့အနောက်နိုင်ငံအစိုးရတွေကသတိပေးနေကြပါတယ်။လက်ရှိမြောက်ကိုရီးယားမြန်မာဆက်ဆံရေးဟာပွင့်လင်းမြင်သာမှုမရှိတာကြောင့်စောင့်ကြည့်သွားရမှာဖြစ်တယ်လို့အမေရိကန်နိုင်ငံသားရေးဌာနကပြောပါတယ်။Again, there, you know, we. မြောက်ကိုရီးယားမြန်မာဆက်ဆံရေးမှာပွင့်လင်းမြင်သာမှုကင်းမဲ့တာကြောင့်အကဲဖြတ်ရသိခဲ့ပါတယ်ဒီအတွက်လဲစိုးရင်ရတာပါဒီအခြေအနေတွေကိုဆက်ပြီးစောင့်ကြည့်သွားရမှာဖြစ်တယ်လို့ American နိုင်ငံသားရဲ့ဌာနပြောခွင့်ရသူ PJ Crawley ကဇူလိုင်29ရက်သတင်းစာရှင်းလင်းပွဲမှာပြောသွားတာပါမြန်မာနဲ့မြောက်ကိုရီးယားတန်တမန်ဆက်ဆံရေးဟာ2009ကစလို့တန်တမန်ဆက်ဆံရေးပြန်ဆခဲ့တာပါ2008ခုနှစ်တုန်းကတော့မြန်မာနိုင်ငံသားရေးဝင်ကြီးဦးညံဝင်းနဲ့ဗိုလ်ချုပ်ကြီးသူရရွှေမန်းတို့မြောက်ကိုရီးယားကိုသွားခဲ့ကြပါသေးတယ်။နျူကလ িয়ার အစီအစဉ်နဲ့ပတ်သက်ပြီးမြောက်ကိုရီးယားနိုင်ငံနဲ့ဆက်ဆံတယ်ဆိုတာမဟုတ်ပါကြောင်းမြန်မာနိုင်ငံသားရေးဝင်ကြီးကတော့ညှင်းဆိုထားပါတယ်ရှင်။မြောက်ကိုရီးယားဟာသူ့ရဲ့နျူကလ িয়ার ရည်မှန်းချက်နဲ့ပတ်သက်လို့ရိုးရိုးသားသားမရှိဘူးလို့တောင်ကိုရီးယားနိုင်ငံကပြောကြားလိုက်ပါတယ်။တောင်ကိုရီးယားဘက်ကရေဒါစစ်တီ46ဦးတေဆုံးခဲ့ရတဲ့ချွန်နန်တင်းပေါ်နှစ်မြုပ်ခံရမှုဟာမြောက်ကိုရီးယားရဲ့ရေငုပ်တင်းပေါ်ကနေတော်ပီရိုနဲ့ပြစ်ခတ်တာကြောင့်လို့နိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့အစည်းကအဆုံးအဖြတ်ပေးပြီးတဲ့နောက်မှာကိုရီးယားနှစ်နိုင်ငံအကြားအပြန်အလှန်တင်းတင်းမာမာစကားတုံ့ပြန်ပြောဆိုမှုတွေရှိလာခဲ့ကြပါတယ်။မြောက်ကိုရီးယားဘက်ကတော့အခုလိုစုံစမ်းတွေးရှိချက်တွေကိုညှင်းပယ်ပါတယ်။ဒါပေမဲ့ဒီဆွဆွဲချက်ပေါ်အခြေခံပြီးသူတို့ကိုအရေးယူမယ်ဆိုရင်တော့လက်တုံ့ပြန်မယ်လို့မြောက်ကိုရီးယားကချင်းချောက်နေပါတယ်။မြောက်ကိုရီးယားဘက်ကနောက်နောက်အလားတူတိုက်ခိုက်မှုမျိုးမလုပ်နိုင်အောင်ဟန်တားတဲ့သဘောနဲ့ပြီးခဲ့တဲ့ရက်ပိုင်းကအမေရိကန်နဲ့တောင်ကိုရီးယားနှစ်နိုင်ငံရည်ရွယ်တွေရဲ့စစ်ရေးလက်ချက်မှုကိုဂျပန်ပင်လယ်ပြင်ပါ၄ရက်ကြာပြုလုပ်ခဲ့ကြပါတယ်။တောင်ကိုရီးယားနိုင်ငံဆိုးမျိုးတော်မှာတော့ဒီပူးတွဲစစ်ရေးလက်ချက်မှုအပေါ်ဆန္ဒပြမှုတွေရှိခဲ့ပြီးတော့ဒီစစ်ရေးလက်ချက်တာကြောင့်ဘယ်သူအတွက်မှအကျိုးမရှိစေဘူးလို့ဆန္ဒပြကြသူတွေကထောက်ပြခဲ့ကြပါတယ်ခင်ဗျာ။အညီဒီတစ်ခေါက်ဗိုလ်ချုပ်ဦးကြီးတန်းရွှေရဲ့အိန္ဒိယနိုင်ငံခရီးစဉ်ကအတော်ကလေးကိုအင်္ဂါတွေစုံလင်းနေတယ်နော်ဟုတ်တယ်လေကိုရိုနီရဲ့ဘာသာရေးလည်းပါတယ်နိုင်ငံရေးလည်းပါတယ်စစ်ရေးစီးပွားရေးစုံနေတာပဲဟုတ်တယ်လေသူကဗုဒ္ဓဂါယာကိုလည်းဖျားဘူးသွားသေးတယ်ကမ္ဘာပေါ်မှာဒီမိုကရေစီနိုင်ငံကြီးဖြစ်တဲ့အိန္ဒိယကိုသွားတာလေအဲ့ဒီမှာကအကြမ်းမဖက်တဲ့ဂန္ဒီကြီးရဲ့ငြိမ်းချမ်းရေးဝါဒကလည်းထွန်းကားတဲ့နိုင်ငံမဟုတ်ဘူးလားခင်ဗျာဗုဒ္ဓဂါယာကနေတောင်ပြန်လာတာဆိုတော့2009တုန်းကလို့လမ်းမတွေပေါ်မှာယဟန်တန်ဃာတော်တွေကိုရိုက်နှက်တပ်ဖြတ်တဲ့အဖြစ်မျိုးတော့ပျောက်သွားနိုင်ကောင်းပါရဲ့နော်အများကြီးဖြစ်နိုင်တာပေါ့ဗျာကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံကြီးကိုရောက်သွားခဲ့တာဆိုတော့ဒီမိုကရေစီအရေးရောဂန္ဒီကြီးရဲ့အကြမ်းမဖက်ဝါဒကိုရောသဘောပေါက်လာခဲ့မှာပေါ့ခင်ဗျာဒါဆိုရင်ရွေးကောက်ပွဲတောင်အခြေမီအခြေအနေတွေပြောင်းလဲသွားနိုင်တယ်နော်ဆက်လက်ပြီးသတင်းဆောင်မတွေကိုရှုစားကြရအောင်ပါရှင်